အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအားလုံးမင်္ဂလာပါဒီအသည်မှာမထင်မှတ်ပေးနေငါးပွဲဆက်တိုက်တီရှုံးပြီးတော့ဆိုးဝါးတဲ့အခြေအနေတွေကြောင့် Manchester City ဟာစောင်းရသည်ပြောင်းရွှေ့စေကပ်ကိုဝင်ဖို့ဆုံးဖြတ်လိုက်ပြီးလို့ဆိုလိုက်တယ် City ဘုတ်အဖွဲ့ကနေတောင်းရှိသူတွေအားလုံးဆုံးဖြတ်လိုက်တယ်ဒီနေ့လိုရသည်မှာလုံလောက်တဲ့အပြောင်းရွှေ့ကိုသူတို့မလုပ်ခဲ့သည့်တိုင်အောင်စောင်းရသည်မှာကစားမအစ်ခေါ်တော့မယ်အခုလောလောဆယ်မှာ City မှာဖြစ်နေတာက De Bruyne ရဲ့စာချုပ်ဘလို့လေ De Bruyne တော့အခုလောလောဆယ်မှာဟိုတနေ့ကအင်တာဗျူးမှာပြောလဲဆိုတော့ City ကသူ့ရဲ့နောက်ဆုံးအသင်းဖြစ်နိုင်ပြီးတော့ဒီသင်းပြီးရင်ဒါသူ့ရဲ့ contract ရဲ့နောက်ဆုံးနှစ်ဒါ City ကထွက်သွားနိုင်ကြီးရှိတယ်ဘာလို့ Manchester City ကသူ့ကိုတတ်တန်းတိုးမယ်ကိစ္စဘာမှမလုပ်ထားဘူး De Bruyne နေရာအစားထိုးမယ်သူအခုဒီကိစ္စတွေအားလုံးကိုဆောင်နေတာကအခုလက်ရှိမှာအသင်းရဲ့ Alza Director အသင်းဖြစ်လာမယ် Hugo Viana ဒါသူကတော့ January ကလာမှာစကိုင်းမယ်ဒါပေမဲ့အဲ့မှာအရင်ဒီအသင်း Alza Director ဟောင်းဖြစ်မယ်ဒါ Chicky Bakistain ရဲ့ဒါ CEO Soriano နဲ့အသင်းရဲ့ဥက္ကဋ္ဌဖြစ်သူတို့ကလုပ်နေတာဆိုတော့ Pep Guardiola ကမထင်မှတ်ပင်ငါးပွဲဆက်ရှုံးပြီးတဲ့ချိန်မှာဒါဟာသူ့အတွက် tough job ဖြစ်တယ်ဒါပေမဲ့ဒီလို challenge တွေကိုသူကြိုက်နေတဲ့တော့ဆိုပြီးတော့ City ရဲ့ဘုတ်ဖွဲ့နဲ့ Guardiola ရဲ့ဆုံးဖြတ်ချက်နဲ့ကွင်းလေတယောက်မဖြစ်မနေဝဲမယ် Rodri Dan ရနေတယ် Kovacic သုံးပတ်နားနေတယ်ဟိုတနေ့က Ekai Gundogan နဲ့ Rico Lewis ကအဲ့နေရာကိုကောင်းကောင်းမကစားနိုင်ပြီးတော့သူတို့ယုံကြည်သွားပြီ Defensive cover တယောက်ခံစစ်လဲအားနေတဲ့အတွက် goal တွေပေးနေရတဲ့အကြောင်း Manchester City ကကွင်းလေတိကျပေါက်ဝဲမယ်အဲ့ကွင်းလေဝဲဖို့ဆုံးဖြတ်တဲ့အချိန်မှာ City အခုလောလောဆယ်ကြည့်နေတဲ့သူကတော့ဒါဘယ်သူလဲဆိုတော့အဲ့နေရာမှာအခု Manchester City အနေနဲ့ကွင်းလေဘိုင်းကိုတရားပေါက်ဖြည့်ဖို့လုပ်ပြီဆိုတော့ကွင်းလေကအခုလောလောဆယ်မှာအလွေရာသီအတွက် De Bruyne ရဲ့နေရာအစားထိုးမဲ့သူရဲ့ Rodri နေရာကိုလက်ရှာအစားထိုးမဲ့သူရဲ့ဆိုပြီးသူတို့ကြည့်တဲ့အချိန်မှာသူတို့ဘက်ကအခုလောလောဆယ်ကြည့်ထားတာတော့ရှင်းတယ်ဗျဒါ Atlanta က Ederson ကိုသူတို့ကြည့်ထားတယ်နောက်တစ်ယောက်က Martin Zubimendi ကိုထပ်ကြည့်နေတယ်တစ်ချိန်တည်းမှာပဲနောက်ထပ်ကစားမတွေကအခု Torino ရဲ့ Italy ကွင်းလေကစားမ Rossi ဆိုတဲ့ချက်တိတ်လေးလည်းရှိတယ်so manchester city ကအခုလောလောဆယ်မှာကွင်းလေ position ကိုပဲအားပြင်းမယ်တိုက်စစ်ကတော့သူတို့ခေါ်မှာမဟုတ်တိုက်စစ်ကတော့သူတို့ကြည့်တော့ကြည့်မယ်ဒါပေမဲ့အဲ့တိုက်စစ်ကလိုရာတီမပိုဖြစ်နိုင်ချေရှိတယ်သူတို့အခုကွင်းလေကိုအဓိကကြည့်တဲ့အခါမှာဒါကျွန်တော် man city target ထားနေတဲ့ကွင်းလေတွေရှိတယ်အားလုံးသိထားပြီးသား martin supermenti ဒါ society နီးပြကိုတိုင်ပြောထားတယ်ဥက္ကဋ္ဌကိုပြောတယ်ကျွန်တော်ဒါ supermenti ကိုဆက်ထိန်းထားဖို့အမတန်ခက်နေပြီလို့ပြောတာကိုကြည့်ချင်းအပြင်တယောက်ယောက်ကတော့ logic စာချုပ်ပေးရင်ဒီပြောင်းရွှေ့ဖြစ်ပြီး city လည်းဖြစ်သွားနိုင်တယ်အဲ့ဒါစကတော့ဒါနီးပြ Guardiola choice ဖြစ်တယ်။ဒါဒီသားမရဲ့အရည်သွေးနဲ့သူ့ရဲ့ဒါဘောလုံး ability ဟာသူ့ဘောလုံးကို6ထဲမှာကောင်းကောင်းကင်ထားနိုင်တဲ့အရည်သွေးက Guardiola သဘောကျတဲ့အဓိကအချက်ဖြစ်ပြီးတော့ဒါသူ့ရဲ့တန်ကြီးဆိုရင်ပေါင်35တန်းလောက်ပဲရှိတာ။ဒါယူရိုဆိုရင်40တန်း40ကျော်လောက်ပဲရှိပြီးတော့ Manchester City ကသူ့ကိုသဘောကျတယ်။ Supermanti က58တန်းလောက်ရှိတယ်။သူ့ရဲ့ရောကြီးစာချုပ်ရှိတယ်။အဲ့နေရာမှာ Moran Walman ဆိုတဲ့တယောက် Sporting Lisbon ရဲ့ကွင်းလေကစားမဒါမတ်ကွင်းလေကစားမဒီသားမကတော်တော်လေးကောင်းနေကစားမမမရရပြီးခဲ့တဲ့ Euro 2024တုန်းကဒါအင်္ဂလန်ဘက်ကိုအဝေးရလှမ်းကပ်ပြီးတော့ဂိုးသွင်းခဲ့သူဖြစ်ပြီးတော့ဒီသားမကအသက်25နှစ်ရှိတယ် Long range ဂိုးတွေကိုကောင်းကောင်းသွင်းနိုင်ပြီးတော့ဒါအခုလောလောဆယ်မှာအားကိုးရတဲ့သူဖြစ်ပြီးတော့ဒီသားမကလည်းဒါတကယ်ကိုစိတ်ဝင်စားတဲ့သူဖြစ်တယ်နောက်တစ်ယောက်ကတော့ဒါဘယ်လိုပြောမလဲခုနပြောတဲ့ Samuel ဒါ Samueli ဒါ Rexy ပေါ့လေ Torino ကွင်းလေကစားမအခုနီးပြအီတလီနီးပြLuciano Spalletti တော်တော်လေးအားကိုးနေတဲ့သူဖြစ်ပြီးတော့ Italy ဝေးစင်ရဲ့နောက်ပိုင်းဘွဲ့တွေမှာတောက်လျှောက်ပါနေတဲ့ဖြစ်တယ်။ချက်တိတ်ကအသက်23နှစ်ပဲရှိတယ်။သူရဲ့လက်ရှိတန်ကြီးက25တန်းပဲရှိတယ်။ဒါပေမဲ့တကယ်တမ်းလိုချင်လို့ရှိရင်30 40လောက်ထိဖြစ်နိုင်ပြီးတော့ Guardiola တော်တော်လေးသဘောကျသူဖြစ်ပြီးတော့နောက်တစ်ယောက်ကတော့ Frankie De Jong ဒါ2026မှာ Barcelona အသင်းကစာချုပ်တက်တန်းကုန်မှာဖြစ်တယ်။ဆိုတော့သူ့ကိုတနှစ်ခွဲလောက်ပဲချန်တဲ့ချိန်မှာတကယ်လို့ Barcelona တက်တန်းမတိုးရင် De Jong ကိုလိုချင်တယ်။ De Jong ကတော့ Man City ရဲ့တကယ် perfect choice ပဲ။ခက်တာက Frankie De Jong ကဆိုနာကနေထွက်ပါမလားဆိုတဲ့အချက်ဒါပေမဲ့ Man City ကသူ့ကိုရာထားတယ်ဒီမှာပါတယ်နောက်တစ်ယောက်ကတော့ Joshua Kimmich Guardiola လက်အောက်မှာကစားခဲ့မှုသူဖြစ်တယ်သူကတော့ Bayern Munich နဲ့နောက်ဆုံး6လ contract ကိုရောက်နေပြီးတော့ဒီစားမကိုလည်းတော်တော်လေးသဘောကျနေတယ်အဲ့ဒါက Manchester City သဘောကျတာဒါ Rexy ရဲ့ De Jong ရဲ့ဒီတစ်ဖက်က Kimmich ရဲ့ပြီးတော့မှတစ်ချိန်ထဲမှာပဲ Ederson ရဲ့ Supermanti အပါဝင်နောက်ဒီဘက်က Denmark ကိုလည်းကစားမ Holman ဆိုတဲ့ကစားမဒါဒီစားမတွေကို City ကတေချာပေါက်ခေါ်မယ်တယောက်တော့တေချာပေါက်ခေါ်ဖို့ဆုံးဖြတ်ပြီးတော့အပြောင်းရွှေ့မှာ City တေချာပေါက် Rodri နေရာအစားထိုးဖို့ဆုံးဖြတ်ထားပြီဖြစ်ပါတယ်အလုံးကျေးဇူးတင်ပါတယ်ဆိုတော့ဒီနေရာမှာ De Bruyne ကိုတက်တန်းတိုးမလားဆိုတော့ကျွန်တော်ထပ်ပြီးကြည့်ရမယ်အဲ့ဒါကနွေရာသီအတွက်ဂျမမူဆီယာလာတို့ Florian Wirtz ကိုလည်းသူတို့ကြည့်နေပြီးတော့ De Bruyne နေရာရေရှည်အစားထိုးနိုင်ဖို့ဆိုတဲ့အကြောင်းတွေကိုလည်းစဉ်းစားနေလို့သူတို့ရဲ့ Jay McCarthy ဆိုတဲ့လူငယ်ခြားတိလေးကို City ကရောင်းထုတ်တော့မှာဖြစ်ပါတယ်အလုံးကျေးဇူးတင်ပါတယ်